กูรำมาปายอดีตเป็นเมย์มองไม่แต่ญาอรุเลเบสียอมเลยมาตีไหนจังหวะนั้นเรามาเรียဖြစ်ပါတယ်จังหวะก็တော့ပမာလူမျိုးဖြစ်တယ်ဗောနော်ပမာလူမျိုးထဲမှာတော့ယုံကြည်သူရှားတဲ့အတွက်ကျေးဇူးတော်တသက်ဖြစ်ပါတယ်လို့ကျွန်မကတော့ဒီမမေးဘက်ကဗောနော်မိဘဘွားဆင်ဆက်ကစပြီးတော့ပမာလူမျိုးတွေဖြစ်ပါတယ်ဖေဖေလည်းပမာလူမျိုးဖြစ်တယ်ဒါပေမဲ့ဖေဖေကတော့မယုံကြည်သူဖြစ်တယ်မြန်မာနိုင်ငံရဲ့ဂီတဆာဆိုတယောက်လည်းဖြစ်ပါတယ်လို့ဂီတဖေဝင်းဖြစ်ပါတယ်ကျွန်မရဲ့မမေးကတော့ဒီခရီးရစပြီးလုပ်ငန်းမှာအရင်တပိုးမုတ်တန်ဗောနော်ဒေါက်တာသိန်းထီးရဲ့တပိုးမုတ်တန်မှာဒီအက်ဒီတာအဖြစ်ဗောနော်တောင်ဝင်ကအက်ဒီတာအဖြစ်လှုပ်ဆောင်ခဲ့တဲ့ဒေါ်ဂျူနီမေတီဖြစ်ပါတယ်လို့ကျမကတော့တဦးတူတော်သမီးဖြစ်တယ်။ကျမရဲ့အသက်တာကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျမကတော့ရင်းစင်ကလေးကပေါ့နော်။ဒီမေမေကယုံကြည်ခြင်းနဲ့ပတ်သက်ပြီးတိဆောက်ပေးခဲ့တယ်။ကျမရဲ့မိခင်အတင်းတော်ကတော့ရှစ်မိုင်ကြီးအကိုများတင်းတော်ဖြစ်တယ်။အဲ့ဒီမှာကျမငယ်စင်ကစားပြီးတော့မှကျမဒီနှုတ်ကပတ်တော်တွေလေ့လာခံယူခြင်းအပြင်ကဲတင်ချင်းစိတ်ချမှုကတော့ငယ်ငယ်ကလေးတွေကရခဲ့တယ်ပေါ့နော်။ဒါပေမဲ့ကျမဒီဆယ်ကျော်သက်အရွယ်ရောက်တဲ့အချိန်မှာကျမမိဘနှစ်ပါးကကွာရှင်းခဲ့တယ်ပေါ့နော်။ကွာရှင်းခဲ့တဲ့အခါမှာကျမမိခင်ရဲ့နောက်မှာလိုက်နေခဲ့တယ်ပေါ့နော်မိခင်ကအမှုတော်မြတ်တစ်ဖက်နဲ့ကျမကိုပြုစုပျိုးထောင်ခဲ့တယ်ဒါပေမဲ့ကျမရဲ့စိတ်ထဲမှာလေးဆယ်တန်းငငယ်လေးကပေါ့နော်ကျမကတီးတီးတန်းတန်းနေလို့တဲ့သဘောရှိတယ်တယောက်တည်းပဲနေတတ်တယ်နောက်တစ်ခုကဘာလဲဆိုတော့ကျမကတနေ့တစ်ခါအိမ်ပြောင်းရတဲ့အခါမှာပေါ့နော်တငယ်ချင်းကောင်းကောင်းမရှိဘူးတနေ့ကပြောင်းရတယ်တနေ့နဲ့တနေ့ပြောင်းတဲ့အခါမှာကျမမှမိတ်ဆွေကိုတငယ်ချင်းအရင်ခေါက်ကောင်းမရှိဘူးပေါ့နော်တနေ့ရောက်ရင်တစ်ခါဆိုတော့အဲကျမမှအဲ့လိုမျိုးမရှိတဲ့အခါမှာကျမနေဟိုတယောက်တည်းတည်တတ်နေတတ်တဲ့သဘောလေးရှိလာတယ်ပေါ့နော်အဲအထူးသဖြင့်ကတော့ကျွန်မဆယ်တန်းဟိုဖြေးတဲ့အချိန်မှာကျွန်မအရန်စူးစားခဲ့တယ်ပါကျွန်မရည်ရွယ်ချက်ရှိတယ်ဘလို့ဖြေးရမယ်ဆိုတော့ရည်ရွယ်ချက်ရှိတဲ့အခါမှာကျွန်မအရန်စူးစားခဲ့တယ်အရန်စားချက်ခဲ့တယ်ဒါပေမဲ့ကျွန်မသူများတွေလိုတော့ပေါ့နော်ဟို day special ကြီးတွေဘော်ဒါကြီးတွေမတက်နိုင်ဘူးကျွန်မတက်နိုင်တဲ့ဘာလဲတက်ပြီးတော့ကျွန်မအရန်စူးစားခဲ့တယ်ဒါပေမဲ့ကျွန်မသိပ်ပံတွဲဖြေးတဲ့နေ့မှာပေါ့နော်အရန်စားချက်ပြီးတော့စားတွေအကုန်မေ့ကုန်တာစလုံးပေါင်းလွယ်ကူတဲ့စလုံးကစားမေးပြီးတော့မပါတော့ကျွန်မအပြင်းတန်းသွားပြီးကြပြီးလို့တော့ထင်တာပေါ့နော်အဲကျွန်မစိတ်သက်တွေကြခဲ့တယ်နောက်ဆယ်တန်းကလည်းဟိုဘယ်လိုခေါ်မလဲဖြစ်ထွက်လာတဲ့အခါမှာဂုံနူးမပါဘူးမပါတဲ့အခါမှာကျွန်မငိုတယ်ငိုတဲ့အခါမှာသူများလည်းကြလို့ငိုတယ်လို့ထင်ကြတယ်ပေါ့နော်အမေကဟဲ့ဘာလို့ငိုတာလဲနေဆယ်တန်းအောင်တဲ့ဟာဒါနှစ်ချင်းပေါအောင်တယ်ဆိုတော့ဂုံယူစရာပဲပေါ့မဟုတ်ဘူးဂုံနူးလည်းမပါဘူးပေါ့နော်ငိုတယ်ဒါပေမဲ့ကျွန်မစိတ်ထဲမှာနောက်ဘလို့အတင်းလိုက်ပြန်လဲဆိုတော့အော်ဂုံနူးတော့မရရင်အမှတ်တော်နည်းနည်းကောင်းပါပဲပေါ့နော်စိတ်ထဲမှာအဲ့လိုမျိုးအတင်းလိုက်မိပြန်ကောနောက်အမှတ်စင်းသွားထုတ်တဲ့အခါမှာအမှတ်တရအကုန်လုံး40ကျော်50ကျော်60ကျော်ဘာမှလို့မရစိတ်ဓာတ်ကထက်ကျသွားပြန်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာလဲကျွန်မတို့ဒီနိုင်ငံရေးအခြေအနေမတည်ငြိမ်မှုကြောင့်ပေါ့နော်ကျောင်းတွေကချက်ချင်းမဖွင့်ဘူးမဖွင့်တဲ့အခါမှာကျွန်မတို့3နှစ်လောက်ဂျားထဲမှာစောင့်လိုက်ရတယ်10တန်းအောင်ယူရတဲ့အခါမှာပေါ့နော်အဲ့ဒီ3နှစ်လောက်စောင့်လိုက်တဲ့ဂျားထဲမှာလဲကိုကဟိုဘယ်လိုကောင်းလဲကိုကကိုအတွေးတွေပေါက်ပြီးတော့ပေါ့နော်ဘာလို့မှလဲရည်ရွယ်ချက်မရှိဘူးဟိုကလဲလှုပ်ချင်တယ်ရည်ရွယ်ချက်ကအဲ့လိုမျိုးဖြစ်လာတဲ့အခါမှာစိတ်ဓာတ်တွေကျပြီကျွန်မညာဘက်မအိပ်တော့ဘူးညာဘက်တွေမအိပ်တော့ဘဲနဲ့ဟိုကပေါ့နော်ညညာဆက်လာတဲ့အခါမှာကျွန်မနည်းနည်းအံ့မဝင်တော့ဘူးပေါ့နော်အဲ့လိုလေးဖြစ်လာတာရှိတယ်အဲ့ရှိလာတဲ့အခါမှာကျွန်မဟိုအဲ့ဒီအချိန်မှလဲတစ်ဖက်ကနေပါလဲဆိုတော့ဆရာတတ်နိုင်ဦးကနေပြောကျွန်မကိုဆွဲခေါ်တယ်ဆိုတော့နောက်ကျွန်မကနောက်တစ်ခုကပါလဲဆိုလို့ရှိရင်လူမှုရေးပိုင်းမှာပေါ့နော်ကျွန်မရဲ့မိဘနှစ်ပါးက तू ကတစ်ခုဆိုလို့ရှိရင်သူတို့လူကြီးတွေပဲသွားတဲ့အခါမှာကျွန်မကဟိုပွဲတွေတိတ်မရောက်ဘူးခလေးနဲ့မဆိုင်ဘူးဆိုပြီးတော့နေတဲ့အခါမှာပေါ့နော်ကျမကအဲ့လိုမျိုးပေါ့နော်အခန့်ပွဲတွေမွေးနေ့ပွဲတွေမှာမရောက်ဘူးတဲ့အခါမှာကျမလူတော့တို့ဖို့တကယ်တမ်းဒီ7တန်းလဲအောင်မျိုးလူတော့တို့ဖို့ကြာတော့ကျမအရန်ကြောက်သွားတယ်ကျမစိတ်ထဲမှာတတ်သိမရှိဘူးအဲ့ဒီအခါမှာကျမအမိနဲ့ပြန်ပြီးတော့ပေါ့နော်ဟိုစကားပြန်များရတယ်ဒါပေမဲ့တကယ်လို့ကျမဘလို့နေထိုင်ရမယ်ဘလို့သွားရမယ်ဆိုတော့ကျမတတ်သိမရှိဘူးအဲ့ဒီအချိန်မှာပေါ့နော်ကျမကိုအမှုတော်ဆောင်ဆရာဆရာမတွေက stress လက်တွဲပြီးတော့ခေါ်ခဲ့တယ်နောက်ပြီးလို့ရှိရင်ဆရာတတ်နိုင်ကလည်းကျမကိုခေါ်ပြီးတော့ကျမကအဲ့ဒီအချိန်မှာဂီတာစတီးနေပြီပေါ့နော်ဂီတာလေးမတော့တော့စတီးနေတဲ့အခါမှာဆရာတတ်နိုင်ကလာအေးကလေးခီးစင်းနဲ့သွားမယ်ဆိုပြီးကျွန်မကိုဒီ area တိုင်းကြောင်ကုန်းဘက်ကဆင်ကောင်းရွာပေါ့နော်ကျွန်မကိုခေါ်သွားတယ်ကျွန်မတက်ဆွမ်းသမီးစုကျေစုနဲ့ကျွန်မပါဝင်တယ်ကျွန်မလူတွေနည်းနည်းလေးပေါ့နော် used to ဖြစ်လာတယ်ကိုယုံကြည်စရာမှုတွေနည်းနည်းရှိလာတယ်ဒါပေမဲ့တစ်ဖက်ကကြည့်မယ်ဆိုလဲကျွန်မလူတွေကိုမယုံရဲတဲ့အပိုင်းတွေရှိတယ်ကိုယုံကြည်မှုလည်းမရှိတဲ့အပိုင်းတွေရှိသေးတယ်ကျွန်မလုံးဝလွတ်မြောက်ခြင်းမရှိသေးဘူးပေါ့နော်အဲ့လိုနဲ့သွားရင်နဲ့ကျွန်မနောက်ဆုံးမှတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့စာတန်းကကျွန်မရဲ့အတွေးခေါ်ကြီးစိုးလာတာအသက်ရှင်ရတာအလကားပဲဒါတော့မှနှုတ်ကပတ်တော်ကိုသိတယ်ဖယောင်းကိုသိတယ်ဒါပေမဲ့အသက်ရှင်ရအလကားပဲကျမသတင်းစာဖတ်တဲ့အခါမှာလေသတင်းစာထဲမှာအသက်16နှစ်ပထမနှစ်ဆေးကျောင်းသားလို့အဲ့လိုမျိုးတွေ့လိုက်တဲ့အခါမှာကျမစိတ်ထဲမှာဘာခံစားရလဲဆိုတော့အော်တသက်လုံးသူ့ခင်ဗျာပညာရေးစူးစမ်းလာပြီးတော့တကယ်တမ်းဆရာဝန်လောင်းဘွားကိုရောက်တော့မှတေးရရှာတယ်အဲ့တော့အသက်ရှင်ရတာဘာထူးမှလဲငါကောဒါတွေဘာလို့
ပြည့်ပြည့်ရတဲ့တိတ်နေမှာလဲငါတို့အသက်ရှင်မီတနေ့တိတ်မှာပဲဘာလို့မှလဲဆိုရအတွေးတွေပေါ့နော်ဟိုနဲ့ခောက်ပြီးတော့ပေါ့နော်ကျွန်မအဲ့လိုမျိုးပေါ့နော်ဖြစ်သွားခဲ့တယ်အဲ့ဒီအချိန်မှာအမှုတော်ဆောင်ဆရာဆရာမကြီးလာတယ်ကျွန်မကိုနှုတ်ကပတ်တော်နဲ့တိဆောက်ပေးတယ်အဲ့ဒီအချိန်မှာကျွန်မပြောတဲ့စကားကတခုနဲ့ကအသက်ရှင်ခြင်းပဲမရှိဘူးလောကကြီးကနေစေဆရာမကောင်းတနေ့လူဆိုတာတိတ်မှာပဲဆိုတော့စိတ်နဲ့ပေါ့နော်ကျွန်မပြန်ပြီးတော့မှဟိုညှင်းဆန့်ခဲ့တယ်ပေါ့နော်ဒါပေမဲ့တစ်ဖက်ကလည်းအမှုတော်မြတ်ထဲမှာဘုရားခင်ကဆွဲခေါ်နေဆိုတာကျွန်မခံစားရတယ်အမှုတော်မြတ်ထဲမှာလည်းကျွန်မပါဝင်ရတယ်အဲ့တော့ဒီ1998ခုနှစ်မှာဆိုလို့ရှိရင်ဒီခွဲချက်တက်လန်းကပေါ့နော်ဆရာဂျူနီယာချက်မှာဒီ Mr. Gretto ပေါ့နော် Australia နိုင်ငံက Mr. Gretto လာတဲ့အခါမှာကျမကအဲ့ဒီအချိန်မှာဒီဆရာဆက်ဆော်ဆိုင်ပေါ့နော်ဆုံးသွားပြီဖြစ်တယ်ကချင်လူမျိုးဖြစ်တယ်ဆရာဆက်ဆော်ဆိုင်တို့အဲဆရာလောက်အောင်အခုဒီစင်ကာပူမှာရှိတယ်ဆရာလောက်အောင်တို့ကကျမတို့လက်တွဲခေါ်ပြီးတော့ပါပေါ့နော်ဒီအမှုတော်များထဲမှာစပြီးကျမရဲ့စုချင်းစုတို့သူတို့ဆွဲထုတ်ပေးနေတဲ့အချိန်ဖြစ်တယ်ကျမကပကြီလေးတွေမတောက်တစ်ခေါက်ဆွဲတဲ့အခါမှာသူကအဲဒီကျမတို့ဒီပေါ့နော်ဒီ home cell လေးမှာအစ်စ်တော်နှလုံးသားဆိုတဲ့ four color နဲ့ဝေစာမှာကျမကိုပကြီဆွဲခိုင်းတယ်ဒီတကယ်ပေါ်ပကြီလေးပေါ့နော် RNA ကအပြစ်လုပ်တာနေစပြီးတော့ကဲတင်ချင်းအထိပေါ့နော်ဆိုတော့ကမှကျမအဲ့လိုမဆွဲတတ်သူမတောက်တစ်ခါပဲပြေတော့ဟိုကကြည်ဒီကမီးနေပေါ့နော်ကျမဆွဲရတယ်အဲ့ဒီလေးမှာဝေစာလေးထွက်နေပြီအဲ့ဒီအချိန်မှာအစ်စ်တော်နှလုံးသားဆိုတဲ့ဝေစာလေးအဲ့ဒီအချိန်မှာအဲ့ Mr. Gray ရဲ့အမျိုးသမီးကဗာပြောလဲဆိုရင်ဒီကလေးမလေးရတဲ့ဒီအသက်16နှစ်နဲ့တော့မှဒီသူရဲ့စုကျေစုအဖြစ်ပေါ့နော်ဝေစာလေးထုတ်ပြီးတော့မှအမှုတော်များထဲမှာပါဝင်နေပြီတဲ့နောက်ဆိုလို့ရှင်ဘုရားခင်ကသူ့ရဲ့အမှုပညာနဲ့ပေါ့နော်ဘုရားခင်ကသူ့ကိုတုံးတော့မှာတဲ့လူရှိမှကျွန်မကိုခေါ်ပြီးမှ prophet တွေပြုတယ်ပြီးလို့ရှင်နဲ့သူကသူများကိုအားပေးတဲ့စာတွေရေးရလိမ့်မယ်တဲ့အဲ့လိုပြောတဲ့ခါမှာလူတွေကအာမင်အာမင်ခေါ်တယ်ကျွန်မလည်းလူရှိမှမြင်ကောင်းအောင်လို့တော့အာမင်လို့ခေါ်လိုက်တယ်ဒါပေမဲ့ကျွန်မစိတ်ထဲမှာကဘာလို့ပြောနေလဲဆိုတော့မဖြစ်နိုင်ဘူးလို့ဒါကြီးကလုံးဝမဖြစ်နိုင်ဘူးလို့တကယ်လို့သာကျွန်မလူတွေကိုဟိုပေါ့နော်စာရေးတယ်ဆိုလို့ရှိရင်လို့လူတွေကမကောင်းပါဘူးဟိုလောကကြီးကမကောင်းပါဘူးစိတ်သက်ကြစရာပေါ့နော်အဲ့လူမျိုးစာတွေပဲရေးမိမှာတကယ်လည်းဟုတ်တာပဲလူတွေကမကောင်းတာဆိုတော့နော်ကိုယ်စိတ်ထဲမှာအဲ့လူညှင်းဆန်ပြီးပြောနေမိတာဖြစ်တယ်ဒါပေမဲ့ဖခင်သခင်ရဲ့ prophet ရဲ့ပြုချက်စကားကပေါ့နော်ဘတော်မှမလွယ်ဘူးဆိုတော့ကျမရဲ့ဒီကနေ့အသက်တာရဲ့အသက်တွေလည်းဖြစ်ပါတယ်လို့ဒါကြောင့်ကျမကပေါ့နော်ဒီအဲ့ကနေစားပြီးတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းဖခင်ကကျမကိုပေါ့နော်ဆွဲခေါ်လာတဲ့အခါမှာကျမအသက်16နှစ်ရောက်တဲ့အခါမှာပေါ့နော်အမှုတော်များထံမှာလည်းပါဝင်နေတာပဲဒါပေမဲ့အဲ့အသက်16နှစ်မှာအဲ့စိတ်တက်ကြခြင်းတွေရတယ်ထက်ရှိနေတော့မယ်ဆန်ဒေးစကူးမှာလည်းပါဝင်နေအဲ့အသက်16နှစ်မှာကျမထူးထူးခြားခြားဖြစ်လာလေဆိုတော့ကျမအတန်နေစကြားလာရတယ်ဘေးမှာဘာမှမရှိဘဲနဲ့အတန်နေစကြားလာတယ်အဲ့ဒီအချိန်မှာကျမအမေကဘာပြောလဲဆိုရင်နင်ကားတဲ့နင်တင်ထားတဲ့ပညာတွေနင်တက်ထားတဲ့အရာတွေအားလုံးကတဲ့သွားပြီတဲ့ဘာမှလုပ်မရတော့ဘူးလေသွားပြီတဲ့တကယ်လို့လေဒါပေမဲ့ငါတခုပဲပြောမယ်နော်တဲ့တကယ်လို့လေနင်ယူသွားလို့အယူတော်ရောက်သွားရင်နော်တဲ့ငါကားတဲ့အယူတော်ကိုလိုက်တွေ့မှာမဟုတ်ဘူးနော်လေငါရှက်လို့တဲ့အဲ့လိုပြောတယ်အဲ့လိုပြောကျမလည်းမထုံတက်သေးပဲပေါ့နော်ခက်တိတိပဲဒါပေမဲ့အဲ့ဒီညဦးပိုင်းမှာပေါ့နော်ကျမကအဲ့ဒီအတန်တစ်ခုကိုကြားလိုက်တော့ကမှနားနောက်မှာကျမတို့ခြံကပေါ့နော်ကျဲတယ်တញင်ခြံက60ပတ်လဲဆိုဘေးနားမှာအင်းင်းနဲ့မကတ်တဲ့အခါမှာလူတယောက်ဘေးကစကားပြောဖို့ဆိုတော့လုံးဝမဖြစ်နိုင်ဘူးဒါပေမဲ့ကျမနားထဲမှာအဲ့ဒီအတန်ယူကြားလိုက်တော့ကမှကျမစိတ်ထဲမှာဘယ်လိုခံစားသွားပြီငါတော့တကယ်သွားပြီဆိုခံစားလိုက်ရပါကျမငိုတယ်ကျမကအခန်းနှခန်းရှိတယ်အမေအခန်းနဲ့ကပ်ရပေါ့နော်ကျမအခန်းမှာနေရတော့ကမှအမေကြားမှာလဲကြောက်တဲ့အခါမှာကျမစိတ်ပြောပါတော့ငိုလာမှလေမျက်ရည်တွေရောနှက်တယ်ရောကိုရောတမီးကိုကဲပါတမီးချောက်တယ်ကိုရောဒါမကဲဘူးဆိုတမီးသွားပြီပေါ့နော်တကယ်လို့တမီးသာယူသွားရင်တမီးအမေကလည်းလာမှာမဟုတ်ဘူးတမီးတယောက်တည်းကိုရောချောက်တယ်တမီးကိုကဲပါလို့ကျမဆူတောင်းတယ်ဆူတောင်းတဲ့အတိုင်းပဲဘုရားသခင်ကကျမကိုကဲတင်ခဲ့တာဖြစ်တယ်ဟာလေလုယအဲ့ဒီအဲ့ဒီအချိန်တော့ဆိုရင်မြန်မာပြည်မှာ deliverance ministry ဆိုတာမရောက်သေးပါဘူးလူတွေနဲ့လည်းအထီအတွင်နေပါသေးတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာနောက်ကျမဘာတင်တဲ့ခုတက်ရလဲဆိုလို့ရှိရင် CBC မှာလုပ်တယ် Mr. Pastor Richardson တို့ပေါ့နော် deliverance seminar ပေါ့လူမြောက်ချင်းနဲ့သက်ဆိုင်တဲ့ပထမဦးဆုံးသင်တန်းလို့ကျမထင်ပါတယ်အဲ့ဒီမှာလာတက်တဲ့အခါမှာကျမဒီလူမြောက်ချင်းနဲ့ပတ်သက်တဲ့အရာတွေပေါ့နော်ကျမခံယူလာရတယ်။အော်မိဘဘိုးဘွားဆန်ဆက်ကအပြစ်တွေကြောင့်သားသမီးတွေကဟောဖြစ်တယ်။အော်သားသမီးတွေကအပြစ်မလုပ်လဲပေါ့နော်ဟောဖြစ်တယ်။မိဘကကွဲတဲ့အခါမှာသားသမီးမှလည်းအိမ်နောက်ဆက်ကွဲတာတွေဖြစ်လာတယ်ဆိုတော့ကျမမြင်လာတယ်။နှုတ်ကပတ်တော်ဖွင့်ပြကြရပြီမြင်လာတယ်။အဲ့ဒီသင်တန်းမှာပေါ့နော်ပထမဦးဆုံးအပြင်ဆရာဦးစင်လာတို့ဆရာစိုးနိုင်ဝန်းတို့နောက်တစ်ဆရာ၅ယောက်ကိုလက်တယ်ကောင်းကြီးပေးဆူတောင်းပေးသွေးသွားခြင်းအပြင်ပေါ့နော်မြန်မာပြည်မှာဒီ deliverance သာသနာလုပ်ငန်းဆက်ပြီးတော့ပေါ့နော်ဘေးသိက်ကူးဆက်ပြီးတော့မှကျေပြန့်လာတာဖြစ်တဲ့ဆိုတော့ဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်။ကျွန်မဖြစ်တဲ့အချိန်တုန်းကဆိုရင်အဲ့လို counseling လုပ်တဲ့ ministry ပေါ့နော် counseling ministry ဆိုတာလည်းမရှိသေးဘူး။ကျွန်မကကိုပြောကိုဖြစ်တဲ့အရာကိုသူများကိုပြောပြဖို့လည်းငါ့ကိုအထင်သေးသွားမလားမသိဘူးနော်။ဟိုငါ့ကိုများဟိုဟာဖြစ်သွားမလားမသိဘူးဆိုကျွန်မကြောက်တယ်။ငါ့အကြောင်းများသူများတီဝါချက်ပြောနေမလားမသိဘူး။ကျွန်မကြောက်တဲ့အခါမှာကျွန်မဘုရားကိုပဲအော်ဟေးရတယ်။ဘုရားကကျွန်မကို direct getting ပေးတာဖြစ်တယ်။ hallelujah ။ဘုရားခင်ကကျွန်မကိုကျွန်မဆူတောင်းတဲ့ဒါရီထဲမှာရေးကိုတော့တမိကိုအသက်ရှင်ခြင်းအခွင့်ပေးမယ်ဆိုရင်ပုံမှန်စိတ်ပုံမှန်အထွေးကိုပဲပေးပါလို့ကျွန်မလည်းအကြီးကြီးနဲ့ရေးပြီးဆူတောင်းခဲ့တဲ့အတိုင်းပဲဘုရားသခင်ကကျွန်မကိုဒီကနေ့ပုံမှန်စိတ်ပုံမှန်အထွေးနဲ့ပေါ့နော်
าะโลกะเรมาอัตถิญาตัวอขွင့်ดิအမှုတော်မြတ်ထဲမှာပေါ့နော်ပါဝင်ရတော့အခွင့်ကိုပေးပါတယ်လို့အဲ့ဒီကျမရဲ့အတွေ့အကြုံဖြတ်သန်းလာတဲ့အတွေ့အကြုံအဖြစ်ပေါ့နော်ကျမအခု counseling ministry ကိုပေါ့နော်ဝင်တာထားပြီးမှကျမပါဝင်နေတယ်နောက်ပြီးလို့ရှိရင်ကျမရဲ့အသက်တာထဲမှာဘယ်လိုကောင်းလဲခါတီးတဲ့အရာတွေနာကြည့်တဲ့အရာတွေသူတစ်ပါးရဲ့ငင်းပယ်ခံရတဲ့အရာတွေသူတစ်ပါးကြောင့်နာကျင်ခဲ့တဲ့အရာတွေကိုကျမစိတ်ထဲမှာဘယ်လိုခံစားရလဲဆိုရင်ငါနာကျင်ခဲ့တယ်လို့သူမယောက်ကိုမနာကျင်စေဘူးเนาะငါခံစားရတဲ့ခါတီးမှုကိုသူမယောက်ကိုဆက်ပြီးလက်ဆက်မကမ်းစေချင်ဘူးဆိုရယ်စိတ်နဲ့ပေါ့เนาะကျမသူတစ်ပါးတွေကိုမြတ်တာနဲ့တိဆောက်ပေးတယ်မြတ်တာနဲ့အကြံဉာဏ်ပေးတယ်အကောင်းဆုံးဟိုအသက်ရှင်ပေးဖို့ဘုရားခင်ကကျမကိုပြုပြင်ပေးခဲ့တာဖြစ်ပါတယ်လို့ဝိညာဉ်ဆိုတာမဟုတ်အဲ့လူကြီးတယောက်စကားပြောလိုက်တဲ့အတန်မျိုးကြီးဟိုအဲ့မင်းကဘာညာအဲ့လိုမျိုးပေါ့နော်အဲ့လိုအတော်ကြီးကြီးပီပီတတအဲ့လိုယူကြလိုက်တာနားနက်ကကြားလိုက်တဲ့ခါမှာကျမအယမ်းလန့်သွားတာပေါ့နော်အဲ့နောက်ပြီးတော့ကျမရဲ့အသက်တာမှာဝိညာဉ်ဆိုးနဲ့ပတ်သက်ပြီးတော့လည်းအများကြီးတွေ့ကြုံမှုလေပေါ့နော်ဘလို့ကြောက်လဲတော့မသိဘူးဟိုအဲ့ဝိညာဉ်တွေကဝိညာဉ်တွေကိုလည်းကျမမြင်ရတယ်ဟိုဝိညာဉ်တွေရှိနေရင်လည်းသိတယ်မရှိရင်ဘာမှမဖြစ်ဘူးဒါပေမဲ့ဝိညာဉ်တွေရှိနေရင်လည်းသိတယ်နောက်ပြီးဝိညာဉ်တွေကစကားပြောရတယ်ကျမတစ်ခါလေးလှမ်းကြရတယ်အဲ့လိုလေးရှိတယ်ပေါ့နော်အဲ့ဒီတော့ကိုကျမကပို့ပြီးတော့မှကြောက်ရွံ့စိမ့်တယ်ပေါ့နော်ကုတ်ပြီးတော့မှဟိုအသက်ရှင်ခဲ့တာဖြစ်တယ်ဟိုထူးထူးခြားခြားဆိုရင်ကျမဒီဟိုပေါ့ဟို1998 98လောက်ဖြစ်မယ်အဲ့ဒီအချိန်မှာပေါ့နော်ကျမအိတ်နေတဲ့အချိန်မှာကျမအဲ့တော့ဟိုခုနပြောသလိုပေါ့နော်ညဘက်တည်းမအိတ်ဘူးညဘက်တည်းမအိတ်ဘဲနဲ့အဲ့လိုကဟိုဗတ်တော့ပေါ့ကျမထိုင်လာမင်းကြီးလေးလာအယူလိုပဲပေါ့နော်စိုက်ကိုတွေဖြစ်ပြီးတော့အဲ့လိုနေနေတဲ့အချိန်ကျမမအိတ်တာလဲဟိုလောက်ဖြစ်ပြီး3ရက်လောက်ဇက်တိုက်ဖြစ်သွားပြီဆိုတော့လူကအရန်အံမဝင်တော့ဘူးအမောနောကမှာကျမအေးဆေးတောက်တော့မယ်ဆိုပြီးအေးဆေးတောက်တယ်ပေါ့နော်အေးဆေးတောက်တော့ဖြစ်စေတော့အေးဆေးတစ်လုံးတောက်လိုက်တဲ့ခါမှာအေးဆေးတောက်ထားတဲ့အချိန်နဲ့၃ရက်လောက်စတိုင်းမအိတ်ထားတဲ့အချိန်နဲ့လည်းလူကအယမ်းကိုအိတ်ချစ်နေတယ်ဒါမှလို့လေတစ်ဖက်ကလည်းအိတ်ကလို့မပြောတော့ခါမှာလူကယူချင်တယ်လို့ဖြစ်ကိုဖက်စပင်းနဲ့စောက်ဆိုအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပြီးတော့ပြစ်ခဲ့တာပေါ့နော်အဲ့ဒီအချိန်မှာကျမခွေးဥတန်းကြားတာပေါ့ခွေးဥတန်းဟိုးအဝေးကလာတဲ့ခွေးဥတန်းဆိုတော့ကျမချန်ဝင်းကခွေးဝင်လို့မရဘူးလုံးလုံးချုံချုံပိတ်ထားတာရှိတယ်ဒါမှမဟုတ်ကျမကအဲ့တော့ခွဲချက်မှနေတာပေါ့နော်အဲ့ဒီအိမ်ဘေးနားအထည်ကိုခွေးဥတန်းကြီးကရောက်လာတာကျမမေကကျမဘေးမှာအိမ်တော့ကျမအရန်ကြောက်တယ်ခွေးဥတန်းကြီးကကျမဘေးနားအထည်ကိုရောက်လာပြီးတော့မှအတန်တစ်ခုကြားတယ်ဘာကြားဆိုတော့အပြင်ကိုထွက်ခဲ့တဲ့ငါမင်းကိုဘေးစရာရှိတယ်တဲ့အဲ့လိုမျိုးပေါ့ထွက်လာကျမကျမစိတ်ထဲမှာသူတို့ပေးတာလဲယူခြင်းတယ်ပေါ့နော်ဘာပေးမလဲမသိဘူးဆိုယူခြင်းနဲ့စိတ်နဲ့လဲထွက်ချင်တယ်ဒါပေမဲ့လို့လဲကျမသူတို့နဲ့ပတ်သက်ပြီးဝင်တယ်တသက်လုံးကဟိုဘယ်လိုခေါ်မလဲချီနောင်ခြင်းတယ်မလွတ်မြောက်ဖို့မရှိတော့ဘူးဆိုတာတိရတော့ကျွန်မကြောက်ပြီးတော့ဆောင်ပြီးကိုခေါင်းမိချုံလို့ယေရှုနာမနဲ့ထွက်ယေရှုနာမနဲ့ထွက်သွားဆိုပြီးတော့အဲ့မျိုးပေါ့နော်ဆူတောင်းပြီးတော့မှကျွန်မအိတ်ပြွားရအဲ့တော့ထူးထူးစားပထမဆုံးအဲ့ဒါလိုက်ပေါ့နော်ကြားရတဲ့အတိုင်းကြီးဖြစ်တယ်ပေါ့နော်နောက်ဝိညာဉ်တွေရှိတာတိတယ်ဝိညာဉ်တွေအဲ့လိုမျိုးကိုဘေးနားမှာရှိတယ်နောက်ကျွန်မတို့အရင်တော့ကကျွန်မအဖေနဲ့မကွဲခင်ပေါ့နော်နေခဲ့တဲ့အိမ်မှာလည်းဝိညာဉ်တွေရှိတယ်ကိုဘေးနားမှာစားချက်နေရှောက်သွားတယ်ပေါ့နော်အဲ့လိုမျိုးတွေ့တဲ့အခါမှာကျွန်မကကြောက်ပြီးတော့အောက်မောက်သွားငိုတဲ့အခါမှာကျွန်မမိကတော့ပြောတာပေါ့အဲ့နေစားမချက်ချင်လို့တသက်မူလာမလားလို့ပြောတယ်ပေါ့နော်ဒါမဲ့လို့အိမ်ပြောင်းတဲ့နေ့မှာကျွန်မအမေကလက်ခံသွားတယ်ပေါ့နော်သူတို့ညပစ္စည်းအဲ့အတော်တယောက်နဲ့ပစ္စည်းသိမ့်နေတဲ့အချိန်မှာခြေတိုင်နဲ့သူ့ဘေးနားမှာရှောက်တော့အမေတို့စိတ်ပြေတော့အပေါ်မှာရှောက်တော့အော်အားကြောင့်လို့ပေါ့နော်ငါတမီးကပြောတာပေါ့ဆိုတော့အဲ့မျိုးလေးပေါ့နော်ဆိုတော့ဝိညာဉ်တွေနဲ့ပတ်သက်တဲ့အရာမျိုးလည်းရှိတယ်ဒါမျိုးလို့ကျွန်မဘယ်အရာကိုမှပေါ့နော်ကျွန်မစိတ်ထဲမှာကြောက်စိတ်ဟိုသူတို့ကိုကြောက်တာတော့မဟုတ်ဘူးပေါ့သူတို့နဲ့မပတ်သက်ချင်တဲ့အတွက်ပေါ့နော်ကျွန်မဖယားဘက်ကိုပဲရေရဲဝင်ရက်တီးပြီးတော့ပေါ့နော်ဒီကနေ့အထိဖယားဘက်ကိုပဲဖက်တွယ်ပြီးနေခဲ့တာဖြစ်ပါတယ်လို့ပြောတာကတော့လေကျွန်မကတော့ဟောပေါ့အခုအခြေအနေမှာပေါ့နော်ကျွန်မက artist တယောက်လည်းဖြစ်တယ်နောက်ပြီးတော့ designer တယောက်လည်းဖြစ်တယ်ဆိုတော့ဒီအရာတွေအပြည့်ကျွန်မပါဝင်တယ်ပေါ့နော်ကျွန်မရဲ့အသက်ဒါငငယ်တုန်းကကြတော့ကျောင်းမှာပေါ့နော်အဲဥမာစိုက်ပျိုးရေးအသင်းရှိတယ်အနုပညာအသင်းရှိတယ်လက်မှုအသင်းရှိတယ်အဲ့လိုလေပေါ့အားကစားအသင်းရှိတယ်ဘယ်အသင်းကိုဝင်ကျင်လဲလို့ရွေးတဲ့အခါမှာပေါ့နော်ကျွန်မကအကုန်လုံးကဝါသနာပါတဲ့အခါအကုန်လုံးကိုရွေးရအရင်ခတ်တယ်ပေါ့နော်ဆိုတော့လူကြီးတွေအမြင်မှာလဲကျွန်မကဟိုကလဲလှုပ်တာလဲလှုပ်တဲ့အခါမှာဟိုဆက်ဆက်တီးဆက်ဆက်လှုပ်တယ်နေဘာမှဖြစ်လာမှာမဟုတ်ဘူးလို့ပြောခဲ့ရတယ်ပေါ့နော်အဲ့ဒါကျွန်မဒီအမှုတော်စပြီးဆောင်တဲ့အသက်15နှစ်16နှစ်မှာကျွန်မလှိုင်းသားရမှာဆီယမလုံလေးနဲ့ပေါ့နော်ဆန်စကူသွားတင်နေတင်တဲ့အခါမှာအဲ့ဒီမှာဘာတွေ့ရလဲဆိုတော့ဂီတာတစ်လက်ထောင်ထားတယ်ဂီတာရှိတယ်ဒါပေမဲ့ဂီတာတီးမဲ့ဆီယမမရှိတဲ့အခါမှာပေါ့နော်ဒီတိုင်းကလေးတို့ဒီတိုင်းပဲအလွတ်နေရတာပေါ့နော်ဆိုတော့ကျွန်မစိတ်ထဲမှာဘာဖြစ်သွားလဲဆိုတော့အော်ငါသာဂီတာတီးတတ်လို့ရှိရင်ငါကူညီပေးလို့ရတယ်ဆိုတော့စိတ်ဖြစ်သွားတဲ့အခါမှာပေါ့နော်ကျွန်မဂီတာလေးမတောက်တစ်ခေါက်နဲ့ဟိုဖြစ်တယ်နောက်တချင်းလေးကချာတချင်းလေးပေါ့နော်ဒီမလက်ချီမွန်ဟိုမလက်ချီမွန်အဲ့တချင်းလေးကိုကျွန်မကြားတဲ့အခါမှာစိတ်ထဲကနေစိတ်ကူးရင်ပြီးတီးကြည့်တယ်တီးကြည့်တော့အဆင်ပြေနေအဲဟုတ်လားမသိဘူးပေါ့နော်ဆန်လက်စကူးလေးဟိုသင်္ကန်းကြီးရောဆီယမလို့ခဏလေးနော်ခဏလေးဆောင်ကျမတီးကြည့်မယ်နော်လို့ဆိုပြီးတော့စမ်းတီးကြည့်တဲ့အခါမှာဂျေဇုတော့တသက်အပြည့်အောင်မြင်သွားတယ်ချက်ချလာတွစ်လာတော့ကျမမသိတဲ့အချိန်တွေမှာပေါ့နော်အောင်မြင်ဘုရားခင်ရဲ့ဂျေဇုတော့တသက်နဲ့ပေါ့ကျမတီးသွားပြီးပေါ့နော်အခုအချိန်ဒီပေါ့နော်ဒီဂီတာအပြည့်လဲပေါ့နော်ကျမသင်ဆရာမြင်ဆရာဒီဂျေဇုတွေတရားတွေအပြည့်ဝိညာဉ်တော်အပြည့်ကျမဒီနေ့ဗာလဲပါဝင်ပါတယ်ပေါ့နော်နောက်ပြီးတော့ကျမမိဘမက်မှာကျမ
ตะกุมาตั้วป่าวในอาคามาแลเสี่ยม่าก็เปล่าเลยปอนเนาะเสี่ยม่าเฮ้เด้จ้องขွင့်กันนี่จ้ะเองจม้ายังสุดท้าวยะเด้บาพี่รู้เลยสวยคลีอ่ะ35รอบชื่อเลยสวยอเนซงตะหยอกก็อเว2ซงထုတ်ရတယ်ပေါ့နော်ဆိုတော့ចောင်းဖွေခံနေကြလို့ကျွန်မအရင်ဆူတောင်းရတယ်လို့ပြောတဲ့ခါမှာကျွန်မစိတ်ထဲမှာဖြစ်သွားပြန်အောင်အိုးငါသာဆက်ထုတ်တဲ့ရင်သူတို့ကိုကူညီပေးလို့ရတယ်ဆိုတဲ့စိတ်နော်ပေါ့နော်အဲ့လိုမျိုးဖြစ်တယ်ဖြစ်တဲ့ခါမှာကျွန်မကအမေရိကန်ပြောရတယ်ကျွန်မမိမဆန်တဲ့အလုပ်တွေတိတ်ပြီးဝါသနာမပါဘူးတိလို့နှုတ်နှုတ်ရွရပေါ့နော်ဟိုကုတ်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 လုံနေရတဲ့အလုပ်တွေကျွန်မဝါသနာမပါဘူးချက်တာပြုတ်တာဒီလက်မှုတွေလုတ်တာဝါသနာမပါဘူးဒါမဲ့ကျွန်မကအဲ့ချိန်မှာဒီဇိုင်နာသင်တန်းတွေစုံစမ်းတဲ့အခါမှာ3သိန်း2သိန်းခွဲအနည်းဆုံးပဲ3သိန်း4သိန်းနေဖြစ်တဲ့ခါမှာကျွန်မမတတ်နိုင်ဘူးအဲ့ဒီခါမှာဒေါက်တာသိန်းသေးရဲ့ပေါ့နော်အဲအမျိုးသမီးမြင့်တင်တဲ့မှာအဲဟိုပါ2လောက်6000နဲ့ပေါ့နော်ကျွန်မတဝက်စီခွဲပေးပြီးတော့မှကျွန်မအခြေခံတင်တန်းသွားတက်တယ်တက်ပြီးတော့မှကျွန်မအခုအချိန်ဒီလက်ဒီဆက်ချုပ်အားဖြင့်ပေါ့နော်ကျွန်မအမှုလုပ်များကျွန်မပေါင်ဝင်နေအဲဆရာကြီးဦးစင်လာကလည်းကျွန်မကိုဘွဲ့ဝဲဆောင်အထင်20ပေါ့နော်ချုပ်ခိုင်းတဲ့ခါမှာလည်းဆရာကျွန်မဒီဇိုင်နာတင်တန်းလည်းမတက်ဘူးပေါ့နော်အဲကျွန်မဒါပေမဲ့နမူနာတစ်ထည့်ပေးပါဆူတောင်းခြင်းနဲ့ကျမချုပ်ကြည့်ပါမယ်လို့ပြောတဲ့အခါမှာကျေးဇူးတော်တက်တဲ့ပေါ့နော်ကျမကအဲ့ဒီဘွဲ့ဝဲဆိုအထင်20ကိုဝင်ရှင်တော်တကိုးတော်အဖြစ်ပေါ့နော်ကျမချုပ်ပေးပြီးတော့ဒီအမှုတော်များထဲမှာပါဝင်ရပါတယ်လို့ပါဝင်ခြင်းတက်တဲ့အားလုံးကပေါ့နော်ဖရာအတွက်ဖြစ်တယ်ဒါကြောင့်မို့ကျမဒီစာရေးသားအဖြစ်လဲပေါ့နော်ကျမအခုအချိန်ဆိုသူများကိုတိဆောက်တဲ့စာတွေခွန်အားပေးတဲ့စာတွေ positive ပေါ့နော်အပြုသဘောဆလန်တဲ့စာတွေရေးတဲ့အခါမှာကျေးဇူးတော်အရင်ချီးမွမ်းတယ်ဘာကြောင့်လဲဆိုတော့ကျမအရင်တော့ပြောဟာငါဒီလိုစာတွေဘယ်တော့မှရေးပြမှာမဟုတ်ဘူးဒီ profile ပြုချက်ကမားတယ်လို့ကျမကိုယ်လည်းပေါ့နော်စိတ်တရားတွေညှင်းဆန်ခဲ့တဲ့အရာကဖရာတကယ်သူ့ရဲ့ profile ပြုချက်ကမမှားဘူးမှန်တယ်ဆိုတဲ့အရာကိုပေါ့နော်ကျွန်မကိုဒီကနေ့သူ့ရဲ့ခွန်အားနဲ့ဖခင်ရဲ့ခွန်အားနဲ့ဝိညာဉ်တကိုးတော့အားဖြင့်ပေါ့နော်ကျွန်မဒီကနေ့အသက်ရှင်တန်ရတော့အခွင့်ကိုရပါတယ်လို့ယေရှုတင်ပါတယ်ကျွန်မကဟိုစာအုပ်ကတော့ဒါပထမဆုံးစာအုပ်ဖြစ်ပါတယ်ပေါ့နော်ဒါပထမဆုံးဝိထုတို့ဘောင်းချုပ်ဖြစ်တယ်ဒါမှမဟုတ်ကျွန်မစာရေးတာကတော့2003ခုနှစ်ခေတ်ကစပြီးတော့ပေါ့နော်တထဝရမဂ္ဂဇင်းမှာပင်တိုင်းဆောင်မရှင်တယောက်အဖြစ်နဲ့ပေါ့နော်အဲဝိထုတို့ဝိထုရှင်အားလုံးမှ100ကျော်100ကျော် 130 လောက်နှိပါတော့ရှိသွားပြီပေါ့နော်အဲ့ဒီထဲကမှဝတ္ထုတပုတ်ကတော့ရိုက်ကူးရေးပေါ့ဟိုဖိုက်တာလက်မီဒီယာနေပေါ့နော်ရိုက်ကူးထုတ်ဝေပြီးဖြစ်တယ်နောက်ဟိုဝတ္ထုတပုတ်ကိုလည်းပေါ့နော်ရိုက်ကူးရေးစတင်နေပြီဖြစ်ပါတယ်လို့အဲ့ထဲမှာရေးခဲ့တဲ့မြားဝတ္ထုထဲမှာပဲဝတ္ထုအကြိုက်ဆုံးလဲအကောင်လုံးကတော့သူ့အနေနဲ့သူပေါ့နော်သူတွေ့ကြုံရတဲ့အတွေ့အကြုံအဖြစ်ပေါ့နော်ပွားပြီးရေးတာရှိတယ်တချို့တွေကတော့လာမေးတယ်ဟိုဗာလဲဖြစ်ရမှန်လားပေါ့နော်တကယ်ဖြစ်ရလားလို့လာမေးတယ်တကယ်ဖြစ်ရမှန်နေလဲရှိသလိုတချို့ဟာတွေကြတော့ကိုတွေးလိုက်တဲ့အတွေ့လေးတစ်ခုပေါ့မူတည်ပြီးတော့ပွားရေးလိုက်တာပေါ့နော်ဒါအဲ့ဒီအချိန်မှာပရိသတ်ရဲ့တုံ့ပြန်မှုအများဆုံးရတဲ့ဝတ္ထုဆိုလို့ရှင်ပေါ့နော်ရင်ကွဲနာဆိုတဲ့ဝတ္ထုဖြစ်တယ်အဲ့ဒီဝတ္ထုကတော့ဗာလဲဆိုတော့ဒီချက်မပြည့်တဲ့မိန်းကလေးပေါ့နော်ကလေးမလေးဖြစ်တယ်အဲဆိုတော့เสียจมัสสาผัดพูเลยป่ะเนาะเสียแท็กก็เลยเปียวพูได้คําเมนคลีไดมาแหละมิกินใส่ชื่อเด้ไอ้นี่มิกินซีก็งกกวนได้ป่ะเนาะだแม้เฉิงตันได้คําไอ้มิกินใส่ก็ปอปอกละได้ป่ะเนาะสุดแล้วคําเนาะจมัสอะไรนี่ก็ซินซ้ําไปแล้วแล้วพี่รอดีเจ็บไม่ปี้ได้เมนคลีมาแหละมิกินใส่ชื่อได้ป่ะเนาะไอ้นี่คําจมัสก็อะไรนี่ซินไล่ได้คลีเดียวก็ตรุมวยซ้ําไปไล่ได้ป่ะเนาะมวยโหไม่ทิ้งแม้ไปป่ะเนาะตรุสียောက်ละได้คําไอ้นี่เจ็บไม่ปี้ได้คลีอ่ะมวยซ้ําไล่ตุตาอะยังลงมวยซ้ําไล่ได้ป่ะเนาะมวยซ้ําไล่ไปแล้วมาตูคลีเล2นาที3นาทียောက်ได้คํามิบะอะยังนี่ก็အဲ့ဒီကလေးလိုပြန်လာခေါ်တဲ့အခါမှာအဲ့ဒီကလေးမလေးရပါတော့ပထမတော့မပေးဘူးပေါ့ဒါမဲ့ယေရှုမကြိုက်ဘူးနော်ဖခင်မကြိုက်ဘူးနော်လို့ပြောတဲ့အခါမှာပေါ့နော်သူအဲ့ကလေးကိုရင်လက်လွတ်ပေးလိုက်ပြီးမစေးဘူးမှသူဆုံးသွားတယ်ဆိုတော့ဆုံးကန်ဒီမှာတော့ယေရှုနဲ့တွေ့တယ်ယေရှုကအပူလေးကိုတိတ်ချစ်တယ်ပေါ့နော်နောက်ပြီးလို့ရှင်သားလေးကိုလည်းချစ်တယ်ဆိုတာပြောပေးပါလို့ပြောပြီးမှပေါ့နော်သူကဆုံးသွားတဲ့ဇလန်လေးအဲ့ဒီဇလန်လေးကတော့တုံ့ပြန်မှုအများဆုံးဖြစ်တယ်ပေါ့နော်ဟုတ်ကဲ့လူကြိုက်အများဆုံးကတော့ဒီနာဂဟောပေါ့နာဂတောင်တဲ့ပရဲတွေ ਨੇ ပေါ့နော်ချင်းဖွားကြီးပေါ့နော်ချင်းဖွားကြီးဆိုတော့သူကအရန်အိုနေပြီဒီပရဲတွေလည်းတွန့်နေပြီဆိုတော့ပရဲကလည်းမှိန်နေပြီတော်တော်လေးကိုလေဘာလို့ဆိုတော့သူဒီမင်းတက်ဘက်သွားတဲ့အခါမှာသူတို့ကိုယ်တိုင်ပေါ့နော်အနီကက close up လေးရိုက်ယူလာတဲ့အခါမှာကျမကအမေကတော့ကျမကလူပုံတွေသိမ့်မစွဲဘူး stay live daily လို့အသီးနှံလေးတွေပေါ့နော်အဲ့လိုမျိုးလေးပန်းလေးတွေစွဲတာများတယ်ဒါပေမဲ့အဲ့ဒီပုံကိုကြည့်တဲ့အခါမှာကျမအရန်စွဲကျင်လာပြီးတော့စွဲပစ်သွားတယ်ပေါ့နော်ပထမဆုံးဒီတိတိချာဆွဲပြတဲ့လူပုံဖြစ်တယ်အဲ့လိုဆွဲပြတဲ့ခါမှာသူ့ရဲ့အရေးချောင်းလေးတွေမျက်ဒီမျက်လုံးမျက်အိမ်ကဒီညှိုးငယ်နေတဲ့အရာတွေကအဆပေါ့နော်အဲအရေးချောင်းတွေကအဆအကုန်လုံးကသူ့ဟာနဲ့သူအစင်လေးပြေသွားတဲ့ခါမှာလူတိုင်းကလည်းသဘောကျကြတယ်ပေါ့နော်အခုကတော့ဒီစင်ကာပူနိုင်ငံကအဲဟိုပါပေါ့နော်စင်ကာပူရီယန်တယောက်ကနေပြီးတော့ဒီပကြီကားလေးကိုဝယ်သွားပြီးဖြစ်ပါတယ်လို့အရှိပါတယ်မာတာထရီဆာကားလည်းရှိပါတယ်ဟုတ်ကဲ့နောက်လူပုံကတော့တိတ်တော့မဆွဲဘူးဒါမှစိတ်ကူးပေါ့နော်ဆွဲတာပေါ့နော်ဟုတ်ကဲ့ဟုတ်
ပကြီးပြပွဲဆိုတာဟို group show တွေပေါ့2009လောက်တည်းက group show တွေလုပ်ခဲ့တာအခုဆို group show ပေါင်းက20လောက်တော့ရှိသွားပြီတနေ့ဟုတ်ကဲ့ရှင့်အာဒီ2019 2018မှာတော့ကျွန်မဒီ prophetic art နဲ့ပတ်သက်တဲ့ပေါ့နော် prophetic art နဲ့ပတ်သက်တဲ့ဒီပကြီးပြပွဲတကူတော့ပြပွဲလုပ်ဖို့ရှိပါတယ်လို့ဒီ prophetic နဲ့ပတ်သက်တဲ့အရာလေးတွေကျွန်မတက်သေးခံချင်တယ်ပေါ့နော်ကျွန်မကငငယ်တော့အလှဆူကျေးဆူတော့ရှိတယ်ဒါပေမဲ့ကိုယ်တိုင်အလွတ်ဆွဲဖို့ကို idea နဲ့ကိုဆွဲဖို့ဆိုလို့ရှိရင်ဒါမှမ creation မရှိဘူးအဲ့တော့ကျောင်းမှာပကြီးပြိုင်ပွဲပဲလာလာပါလာလာပေါ့နော်ကို့မှာဆူကျေးဆူတော့ရှိတယ်ဒါပေမဲ့လို့သူများတွေကတော့ပြညာကို့မပြန်ရဲဘူးဘာကြောင့်လဲဆိုကို့မှာကိုပိုင် idea မရှိဘူးပေါ့နော်ဆိုတော့ကျွန်မပကြီးတွေဆွဲလာတဲ့ခါမှာလည်းပစ္စည်းတွေချဆွဲတယ်ပုံတွေကိုကြည့်ဆွဲတယ်ကိုယ့်ရဲ့ idea နဲ့ဆွဲဖို့ကျွန်မတို့ကအဆင်မပြေဘူးအဲ့ဒီမှာပေါ့နော် the city church ကဆရာစောတီယာတို့ကကျွန်မကိုဖိတ်ခေါ်လာတယ်ပေါ့သူကဗာပြောလဲဆိုလို့ရှိရင်အဲဆီယမကဖျားအတွက်ပါဝင်နေတဲ့အမှုတော်ဆောင်တစ်ယောက်လည်းဖြစ်တယ် professional artist အူလည်းဖြစ်တယ်ဖျားကိုကိုးကွယ်တဲ့သူလည်းဖြစ်တယ်ပေါ့နော်အဲ့တော့ဒီ prophetic artist ကိုဆွဲ art ကိုဆွဲဖို့အတွက်ဆိုလို့ရှိရင်ဆီယမကလွယ်ပြီးတော့သူကမရှိဘူးပေါ့နိုင်ငံတကာမှာတော့ prophetic art ဆိုတာကပေါ်ပေါက်နေကြခဲ့ပါပြီဒါမြန်မာပြည်နဲ့တော့အစိမ့်နေသေးတယ်မြန်မာပြည်မှာလည်းအဲ့လိုဆွဲတဲ့လူရှိရင်တော့ရှိမယ်ပေါ့နော်ဒါပေမဲ့ဒီလိုတရားဝင်ဆွဲတဲ့လူမရှိသေးဘူးဆိုတော့ဒီအသင်းတော်ကဖိတ်ခေါ်တဲ့အတွက်ကျွန်မ the city church မှာပေါ့နော်အဲတလားကိုတပတ်ဒါမှမဟုတ်ရှင်းနှစ်ပတ်ဒီဝိပုကိုကိုကြီးလုပ်တဲ့အချိန်မှာပေါ့နော်ကျွန်မ live ဆွဲရတယ် live ဆွဲတဲ့ခါမှာကျွန်မတို့ကတော့ဒါတကယ်စိန်ခေါ်ချက်ဖြစ်တယ်ဘာဖြစ်လို့လဲဆိုရင်ကျွန်မခုနပြောတဲ့အတိုင်းမကိုယ့်ဘာ idea မရှိဘူးပစ္စည်းမချဘဲနဲ့ဆွဲမယ်ဆိုလို့ရှင်အဆင်မပြေဘူးပကြီးဆွဲဖို့ဆိုလို့ရှင်စေးတော့ရမယ် online ကောက်ရမယ်ဒါနဲ့တွေအချိန်ကဟိုဖြစ်နေပြီဆိုတော့ prison worship လုပ်တဲ့나이ဝတ်အတွင်းမှာပဲအားလုံးတကားလုံးပြီးသွားဖို့ဆိုတာကျွန်မတို့တော့တကယ်ကြီးမားတဲ့စိန်ခေါ်မှုပဲဖြစ်တယ်ဒါပေမဲ့ကျွန်မဖယောက်ကိုစက်ကတဲ့ဖယားခင်တမီးရဲ့စူဂျေစူရဖယားခင်ပေးထားတာဖြစ်တယ်တမီးရဲ့ကိုယ်ပဲအစွမ်းစားမရှိဘူးကိုတော့ကိုတိုင်တမီးကိုအုပ်စိုးပါတန်ရှင်တော့ဖျားသမီးကိုလမ်းပြပါဆိုမှဆက်ကတ်ရတယ်ချွေးပြန်ရတယ်ဗောနော်ဆိုတော့ကျွန်မပထမဆုံးအနေနဲ့ကတော့ဒီဗာလဲ consuming fire ဗောနော်လောင်နေတဲ့မီးဗောဒီအရာလေးကိုကျွန်မစွဲခဲ့တယ်ကျွန်မစိတ်ထဲမှာစိတ်တိုင်းမကြောက်ဘူးဒါပေမဲ့မြန်မာပြည်ရဲ့ပထမဆုံး prophetic ပကြီးအဖြစ်ပတော့မှတ်တမ်းဝင်သွားတယ်ဗောနော်ဆိုတော့အောက်ခံခံစေးတုပ်ဖို့အချိန်မရှိဘူး online sketch ဆွဲဖို့အချိန်မရှိဘူးအဲ့တော့ prison worship လုပ်တဲ့သူတို့စတာနဲ့ကိုစဆွဲရတယ်သူတို့ပြီးတဲ့အချိန်မှာကိုပကြီးကလည်းပြီးနေရတာဖြစ်တယ်ဆိုတော့အဲ့ရတဲ့ကြိုပြီးဗာဆွဲမယ်ဆိုကြိုတင်စဉ်းစားလို့မရဘူးအဲ့လိုကြိုတင်စဉ်းစားမယ်ဆိုလို့ရှိရင်ဒါကိုအိုက်ဒီယာပဲဖြစ်တယ်ဒါ prophetic art လို့မခေါ်တော့ဘူးပေါ့နော်ဆိုတဲ့ခါမှာကျွန်မအရန်ကြီးကိုစက္ကတ်ရပါတယ်လို့အဲ့ဒီခါမှာပေါ့နော်ကျွန်မဖခင်စက္ကတ်ချက်အပြင်ကျွန်မဆွဲခဲ့ရတယ်တခါလေကျွန်မဆွဲတဲ့အခါမှာကျွန်မကိုကျွန်မလက်ရပိုင်းနေနဲ့အားမရတဲ့အပိုင်းလေးရှိပေမဲ့လူတွေကပေါ့နော်တိုးထိပ်ပြီးတော့မာဒီနေ့အရန်ခွန်အားရတယ်ဒီနေ့တိုးထိပ်တယ်ဒီ prophetic ပကြီးအပြင်စကားပြောခြင်းခံရဆိုတဲ့သတိခါချက်တွေလည်းကြားရတယ်တခါလေတော့လူအနေနဲ့တော့လက်ရပိုင်းအရာဆေးပိုင်းအရာဆေးဆက်တဲ့အပိုင်းမှာပေါ့နော်ကိုကစိတ်တိုင်းကြပေးမယ်လို့ဟိုလူတွေအနေနဲ့တိတ်ပြီးမတိုးထီတဲ့အရာမျိုးတွေလည်းရှိတယ်ပေါ့နော်အားလုံးကဖရဲလက်ထံမှာပဲဖြစ်ပါတယ်လို့အဲ့ဒီတွေ့လဲမြန်မာပြည်ရဲ့ပထမဆုံး prophetic artist တယောက်နေတဲ့ပေါ့နော်ကျွန်မရဲ့ဘဝမှာမှတ်တမ်းလေးတင်ခွင့်ရတဲ့အတွက်လည်းကျေးဇူးတော်ချီးမွမ်းတယ်အဲ့တော့ prophetic ပကြီးကတော့အားလုံးပေါင်းကကား20ကျော်30လောက်တော့ရှိသွားပြီဆိုတော့တကူတော့ပြပွဲလေးလုပ်ဖို့လည်းကျွန်မဆူတောင်းထားပါတယ်လို့အစီအစဉ်လည်းရှိပါတယ်လို့တခါတည်းမှာကျမတို့မှာပေါ့နော်သူများကိုမပြောပြခြင်းတဲ့အရာလေးတွေရှိလိမ့်မယ်ဟိုဘယ်လိုခေါ်မလဲဘေးနားမှာဘယ်သူမှပြောစရာလူမရှိတဲ့အထီးကျန်တဲ့အချိန်ကြီးလည်းရှိလိမ့်မယ်ဒါပေမဲ့ယေရှုဖခင်ကလည်းကျမတို့ရဲ့အကောင်းဆုံးအဖော်ဖြစ်ပါတယ်လို့လူတွေကကျမတို့ရဲ့ခံစားချက်ကိုနားလည်နိုင်ခြင်းမှာနားလည်လိမ့်မယ်ပေါ့နော်ဟိုအကုန်လုံးအပြည့်အဝတိဆောက်ပေးခြင်းမှာတိဆောက်ပေးနိုင်လိမ့်မယ်ဒါပေမဲ့ကျမတို့ကဖခင်ကိုကူစားတဲ့အခါမှာဖခင်ကအစအလယ်ဆုံးလုပ်သွားတာဖြစ်ပါတယ်တခုပဲရှိတယ်ပေါ့နော်အဲ့ဒါကဘာလဲဆိုရင်သင်ကိုယ်တိုင်လွတ်မြောက်ခြင်းနဲ့စိတ်ရှိရမယ်ကျမကဒီဟာဒီငါတို့ကဘဝဆိုတယ်ငါဘဝကြီးကဆိုးကိုဆိုးပါတယ်ငါမိသားစုကဒီလိုဖြစ်တဲ့အတွက်ငါဒီလိုဖြစ်တာဆိုပြီးကိုတနာပြီးကိုပေါ့နော်ကာဗာလုပ်ထားမယ်ကိုဒီစိတ်တက်တွေဒီဟာတွေကိုမွေးမြူထားမယ်ဆိုလို့ရှိရင်တော့ကျမတို့ဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူးတကယ်လို့ကျမတို့ကဒီဟာဒီစိတ်ကပုံမှန်မဟုတ်ဘူးနော်ဒီစိတ်ကြီးကငါကတကူကောင်းဆန်နေတယ်ငါကအတက်ကြီးနာဒီဒေါသကြီးလဲဆိုတာဒါလည်းပုံမှန်မဟုတ်ဘူးဒီရားတွေလွတ်မြောက်ခြင်းရခြင်း ਨੇ ယေရှုဖခင်သမီးကိုကယ်ပါသမီးလွတ်မြောက်ခြင်းပါလေလို့ဖခင်ကိုအတက်အခါကျမှဖခင်သခင်ကအလုံးစုံသောလွတ်မြောက်ခြင်းကိုပေးတာဖြစ်တယ်ဖခင်ကကျမတို့ကိုဘတော်မှတစ်ဖက်သက်နော်မတရားမလုပ်ဘူးကျမတို့ရဲ့ပြောတဲ့စကားကိုသူကစောင့်နေတာဖြစ်ပါတယ်လို့ကျမမှာ2001လောက်တည်းကစပြီးတော့မနော်ယူပါယုံတစ်ခုရှိတယ်အဲ့ဒီယူပါယုံကပါလဲဆိုလို့ရှိရင်ကျမဒီကျန်းစာတင်နှံဖွင့်ခြင်းနဲ့ပေါ့နော်ကျွန်မရဲ့ယူပါရဝင်တာကပါလဲဆိုလို့ရှိရင်ငွေစေဝါတပါးတွေနောက်ပြည်တစာတွေပေါ့နော်ဒီဘဝမှာနှိမ့်ချနေတဲ့သူတွေကိုကျွန်မကအသက်တာအသက်နဲ့မိတ်ဆက်ပေးခြင်းနဲ့သူတို့အသက်တာချင်းမှာရှောက်လန်းပေးဖို့ရှောက်လန်းနိုင်ဖို့အတွက်ကို
ဒီ vocation နဲ့ပေါ့နော်တမူဝမ်းကြောင့်ပညာတွေကျွန်မသင်ပေးခြင်းနဲ့အဲ့ဒီအရာတွေနဲ့တူသူတို့ရဲ့ဝိညာဉ်ရေးကကြီးထွားရင်းချက်ဖို့အတွက်ကိုပေါ့နော်ဒီနှုတ်ကပ္ပနော်တိဆောက်ပေးတဲ့သင်တန်းတွေကျွန်မဖွင့်ခြင်းနဲ့လို့ကျွန်မယူပိုင်ရှိခဲ့တယ်ပေါ့နော်အဲ့ဒီတိုင်းမှာကျွန်မကပုံလေးဆွဲပြီးတော့မှဘယ်ဟာရုံကန်းဘယ်ဟာကစတင်ရဘယ်ဟာထမင်းစားဆောင်အဲ့လိုအဲ့လောက်ထိအောင်စိတ်ကူးရင်ခဲ့တယ်ပေါ့နော်ဆိုတဲ့အခါမှာဘုရားသခင်ကကျွန်မဒီ2006ခုနှစ်မှာဆရာဆုံးမနေအိမ်တော်ပြုတ်တယ်ပေါ့နော်အိမ်တော်ပြုတ်ပူရတဲ့အခါမှာကျွန်မဒီအိမ်တော်မှုလည်းမှာပဲပေါ့နော်အဲလုံးချလုံးလဲချလဲလိုက်ပြီးတော့ကျွန်မနေခဲ့တယ်ဆိုတော့ကျွန်မကအရင်တော့ဆိုလို့ရှေ့တန်းတိုက်တဲ့တိုက်စစ်မှုဖြစ်တယ်ပေါ့နော်အိမ်ဝင်ကလေးတွေထွက်ရတယ်ရှေ့တန်းတိုက်ရတယ်ဆိုတော့ဒီအိမ်တော်ချပြီးွားတဲ့အခါမှာကြတော့ပေါ့နော်ဟိုကျွန်မကကလေးတစ်ဖက်နဲ့ဖြစ်သွားတဲ့အခါမှာအိမ်ရှင်မလည်းဖြစ်သွားတဲ့အခါမှာပေါ့နော်ကျွန်မဒီအပြင်သိမ့်မထွက်ဖြစ်တော့ဘူးပေါ့နော်အိမ်မှာပဲနေရတယ်ဆိုတော့ကျွန်မအိမ်တော်သက်ရှင်းနေပေါ့နော်တို့ပြည့်တဲ့အချိန်မှာကျွန်မဖះကိုမေးတယ်ဆိုတော့ကျေးဇူးတော်တသက်ကြောင့်ပေါ့နော်ကျွန်မက2009ခုနှစ်ရောက်တဲ့အခါမှာကျွန်မတို့ကအိမ်ကလေးငှားနေလိုက်တယ်အိမ်ကလေးငှားနေလိုက်တဲ့အခါမှာကျွန်မအိမ်ကြီးကအခြေကြီးဖြစ်နေတဲ့အခါမှာကျွန်မဖះကိုစကားပြောကိုတော်လို့ဒီအကြီးကအလကားဖြစ်နေပေါ့နော်ဟိုနေခင်းကြရကျွန်မကယုံတဲ့ရတယ်သာသနာယုံမှလုပ်တဲ့အခါမှာပေါ့နော်အရီယိုယုံမှပါဝင်တဲ့အခါမှာယုံတဲ့ရတယ်ပြန်လာမှဒီမှာလာတဲ့အခါမှာတတိကုန်ဒီခန်းကြီးကအလကားဖြစ်နေတယ်ကိုယ်တော်သမီးရဲ့ယူပါရုံအချိန်ရောက်ပြီလားအချိန်ရောက်ပြီဆိုလို့သမီးစမယ်လို့ဖခင်ကဆူတောင်းတဲ့ခါမှာဖခင်ခင်ရလေအတန်တော်ပေးတဲ့ခါမှာကျွန်မအဲ့ဒီအလုတ်ကနေပေါ့နော်ထွက်လိုက်တယ်ထွက်လိုက်ပြီးတော့မှကျွန်မအဲ့ဒီအချိန်မှာစပွန်ဆာလည်းမရှိဘူးတပည့်တပန်းလည်းမရှိဘူးကိုကြီးပေးမဲ့လူလည်းမရှိဘူးဆရာဆုံးမင်းဦးကလည်းသူကဒီသာသနာလုပ်ငန်းမှာပေါ့နော်ပါဝင်နေရတဲ့ခါမှာ तू ကလည်းအပြည့်အဝလုံးဝအားဆိုင်နေမှာမဟုတ်ဘူးဒါပေမဲ့ကျွန်မကယုံကြည်ခြင်းနဲ့ဆူတောင်းပြီးတဲ့ခါမှာ2009ခုနှစ်ကျွန်လာမှာပေါ့နော်ဒီ heavenly grace ကျေးဇူးတော်ကောင်းကင်သာသနာကိုအစပြုပြီးမှ3လသင်တန်းကိုပေါ့နော်အမျိုးသမီး6ယောက်နဲ့စပြီးတော့အဲ့တိုက်ခိုက်မှာအစပြုသင်ကြားနိုင်ပါတယ်အဲ့ဒီမှာဆက်ချုပ်ပါတယ်ပကြီးအင်္ဂလိပ်စာဟို vocal training ပေါ့နော်ပြီးလို့ရှိရင်အခြေခံဂီတာအဲ့ဒီသင်ကန်းစာ5မျိုးနဲ့တူပေါ့နော်နှုတ်ကပတ်တော်တိဆောက်ပေးခြင်းအဖြစ်3လသင်တန်းစဖွင့်ခဲ့တယ်အဲ့ဒီ3လသင်တန်းစဖွင့်နဲ့ဖွင့်မယ်လို့ကျွန်မပေါ့နော်စီစဉ်လိုက်တဲ့အချိန်မှာပဲတချို့သောဆရာသမားတွေကကျွန်မကိုအကြံပေးတယ်ဟာတဲ့အရန်လက်ကြီးတယ်နော်တဲ့မလုတ်ပါနဲ့ပေါ့နော်သုံးလားဆိုတာတအားများတယ်ပေါ့နော်ဇမကအတွေ့အကြုံလည်းမရှိဘူးပေါ့ဖွင့်ကျင်ရင်နှစ်ပတ်တင်တန်းလို့ဆယ်ရက်တင်တန်းလို့ပေါ့နော်တစ်လတင်တန်းတော့ဖွင့်ပါတဲ့ဆိုတော့မှလို့အကြံပေးကြတယ်အဲ့ဒီချိန်မှာဇမကလည်းသူတို့ပြောပြောမဟုတ်ဘူးဆရာလို့ဇမကတင်မဲ့ဟာတွေကဆက်ချုပ်လည်းပါတယ်ပကြီးလည်းပါတယ်နော်အင်္ဂလိပ်စာလည်းပါတယ်ဒီ vocational လည်းပါတဲ့အခါမှာပေါ့နော်တိုင်ပြေပဲဆွဲထားတာသုံးလားအတိဖွင့်မှရမယ်လို့အဲ့တော့သုံးလားပဲဖွင့်မယ်ပေါ့နော်ဆိုပြီးတော့ဇမပြောပြီးတော့ပေါ့နော်ယုံကြည်ခြင်းနဲ့ဖွင့်တယ်အဲ့ဒီချိန်မှာအကုန်လုံးကစောင့်ကြည့်နေကြတယ်ဘာဖြစ်မလဲပေါ့နော်ဆိုတော့ဒါမဲ့ဂျေစုတော့ကြောင့်သုံးလားလုံးလုံးဘုရားခင်ကငွေကြေးရပါတော့အကျွေးလည်းမတင်မဲနဲ့ထောက်ပံ့ပေးတဲ့အပြင်ပေါ့နော်အစလည်းအဆုံးဘုရားရှင်ကကောင်းမွန်စွာပို့ဆောင်တဲ့အပြင်ကို၄နှစ်ဆက်တိုက်အဲ့တဲ့နှန်းကိုဖွင့်ခွင့်ရတယ်ပေါ့နော်အဲ့တိုက်ခိုင်းလေးမှာအဲ့ဟာဖွင့်ပြီးနောက်ပိုင်းမှာကြတော့ဒီပစ္စည်းတွေကလည်းဘုရားခင်ပို့ဆောင်ပေးလို့ပေါ့နော် music ပစ္စည်းတွေ sound system ပစ္စည်းတွေလည်းတအားများပြီးအိမ်ကတအားချက်လာတဲ့အခါမှာတင်တန်းလုပ်ဖို့အဆင်မပြေတော့ဘူးအဲ့အခါမှာကျွန်မဆူတောင်းကြည့်အပြင်တင်တန်းကိုနားလိုက်တယ်နားလိုက်ပြီးတော့မှကျွန်မဒီဟိုဒီ crusade တွေပေါ့နော်ဒီစာပေလုပ်ငန်းတွေအခွေထွေလုပ်ငန်းတွေပေါ့နော် music by လုပ်ငန်းတွေနောက်အိမ်ဝေးလေးလုပ်ငန်းတို့တခြားလုပ်ငန်းတွေအားဆိုင်ပြီးလုပ်တယ်လုပ်ပြီးတော့မှတခါကျမတို့ဒီ2019ပေါ့နော်2019ကျမ leadership training ကိုစပြီးဖွင့်ခဲ့တယ်ဖွင့်တဲ့အခါမှာလည်းကျမရဲ့ယူပိုင်းကဘာလဲဆိုလို့ရှိရင်စံစာသင်တန်းတွေဆင်းသွားပြီးတဲ့အခါမှာလူတွေကနှုတ်ကပတ်တော်နဲ့ပြည့်ပြီးတော့ဝိညာဉ်ရေးမှာအရန် fire ဖြစ်လာတယ်ဝိညာဉ်ရေးမှာအရန်ကြီးထွားလာဒါပေမဲ့လူမှုရေးမှာတချို့တွေညံ့နေကြတယ်ပေါ့နော်ပေါ့သစ်ဆက်ဆံရေးဘက်မှာအရန်ညံ့ဖြစ်နေတာရှိတဲ့ခါမှာကျမဒီအရာလေးကိုသွားမြင်တဲ့ခါမှာကျမကဒီလူမှုပေါင်းသစ်ဆက်ဆံရေးလဲကောင်းတဲ့အမှုတော်ဆောင်တွေပေါ့နော်နောက်ပြီးွားလို့ရှိရင်အစေခံတဲ့နှလုံးသားရှိတဲ့ခေါင်းဆောင်တွေကိုကျမမွေးထုတ်ခြင်းတယ်လို့ကျမယူပိုင်ဖြစ်တဲ့အခါမှာ servant leadership training ဆိုပြီးတော့ပေါ့နော်ကျမသုံးလားလုပ်တဲ့အထူးသဖြင့်ကျမဒီ counseling ministry ကိုလည်းအဲ့ဒီမှာပေါ့နော် module တစ်ခုအနေနဲ့ကျမတန်တဲ့အပြင်ကိုစိတ်ပိုင်းဆိုင်ရာပေါ့မှာပေါ့နော်အဲနှလုံးရည်ကြရတဲ့အမှုတော်ဆောင်နဲ့နှလုံးရည်ကောင်းတဲ့အမှုတော်ဆောင်နဲ့မေတ္တာနဲ့လှုပ်ဆောင်တတ်တဲ့အမှုတော်ဆောင်တွေဖြစ်ဖို့ကိုကျမပေါ့နော်အတတ်နိုင်ဆုံးပေါ့နော်အာယုံစိုက်ပြီးတော့မှကျမဒီတင်တန်းလေးကိုဖွင့်ပြပါတယ်လို့နောက်ပြီးလို့ရှိရင်ပေါ့နော်ကျမဒီဟိုယူပါရုံအတိုင်းပဲပေါ့နော်ဖျားခင်ကဆက်လက်ပြီးပို့ဆောင်တယ်အဲ့နောက်သက်ရှင်းနေပြည့်တဲ့အခါမှာတော့ကျမကအင်ရှင်မတယောက်ဖြစ်တယ်ကလေးတယောက်ရဲ့မိခင်ဖြစ်တယ်အဲ့ဒီခါမှာကျမကဒီမှာအိမ်မှာတော့ဘာသာပြန်လုပ်ငန်းတွေပါလုပ်နေရတယ်ဒါမှမဟုတ်ပေါ့နော်ကျမရှင်းနေပြည့်တဲ့အခါမှာဖျားကိုပြောတယ်ဖျားခင်ကိုယ်တော်ကကျမကိုဒီလိုမိခင်တယောက်နေနေပေါ့နော်အိမ်မှာပဲနောက်တန်းမှာပဲကျမကိုထားပါလားထားမယ်ဆိုလဲသမီးနေမှာပါဒါပေမဲ့လို့ပေါ့နော်သမီးရဲ့အလုတ်ကသမီးရဲ့ယူပိုင်းကရှည်နှန်းတိုက်စစ်မှုဖြစ်တယ်နော်သမီးလက်ထက်ခြင်းရဲ့ယူရချက်ကလည်းနှစ်ယောက်အားနဲ့ဖခင်ရဲ့နိုင်ငံတော်တွေမှာပေါ့နော်ပို့ပြီးပါဝင်နိုင်မှုဖြစ်တယ်ပေါ့နော်ဒီတော့ဖခင်ကဒီတိုင်းပဲနောက်တန်းမှာစာပေလုပ်ငန်းတွေပေါ့နော်အထိုင်ပေါ့နော်အထိုင်ထားမယ်ဆိုလဲသမီးနေပါမယ်ဒါမဲ့ပါပဲသမီးကတော့အိမ်ဝင်ကလေးတွေထွက်ချင်တယ်ရှေ့ထဲမှာတိုက်ချင်ပါတယ်လို့ဖခင်ကအဲ့တခုံးပဲပြောလိုက်တာဖြစ်တယ်အဲ့လိုပြောလိုက်ပြီးတဲ့နောက်ပိုင်းမှာစပြီးတော့ဗောနော်
พยาธิคือจะมากูชีเรามาลุบปาร์เอลูไอ้วงเอลีลงงานนี่บ่เนาะลุบเดไอ้ริยาสาบิขยี้ถั่วอะไรไอ้ริยาสาบิตองนางว่าไอ้มะก่ายเราบ่เนาะพยาธิคือจะชี้มาเนี่ยถ้าจังรู้บ่เนาะจม้าดิมาชีเดมิเคนนี่บ่เนาะไอ้ชิมาดิลุงเหงดิโกจม้าขวนอาเปจินน่ะบาเลยสรุษิยตีนบลูเนี่ยมาชีนี่แหละตีนชีเดไอ้ไดแมဒီတိုင်းမဲ့ဆက်သွားမယ်ဆိုလဲရတယ်ဖခင်ကတော့ဘာမှမပြောမှမဟုတ်ဘူးဒါမဲ့တစ်ခါလေးမှာကျမတို့ရဲ့စိတ်ဆန္ဒကျမတို့ပြောကြတဲ့အရာကိုဖခင်ကစောင့်နေတာဖြစ်တယ်ကိုတော့သမီးကိုကိုတော့အသုံးပြုပါလို့ပြောလိုက်တာနဲ့တပြိုင်နက်ဖခင်ကစပြီးတော့မှအံ့ဩပေးရပါတော့လမ်းဖွင့်ပေးကြပြီးအသုံးပြုမှဖြစ်ပါတယ်ဒါကြောင့်မလို့ပါတော့ဟာတချို့ဒီဗမာပြည်ရဲ့ထုံးစံအရာဆိုလို့ရှိရင်တော့ကလေးမေးဖြစ်သွားပြီဆိုတော့ကြာကလေးမေးကဘာလို့မှလဲကလေးမေးကများกว่าเนาะတော်ပါတော့ဗောနော်အဲ့လိုပြောတယ်ဗောနော်ဒါပေမဲ့ကျမတို့ကဒီအရာပေါ်မှာအခြေအနေပေါ်မှာထုံးတန်းနေပေါ်မှာယက်တီဖို့မဟုတ်ဘူးဘုရားခင်ကကျမတို့ကိုဘာလို့စေခြင်းလဲကျမတို့ကိုဘုရားပေးထားတဲ့စုခြေစုတွေကအလကားဒီလိုမျိုးဗောနော်အလဟတ်သက်လေးလွင့်ပြီးကုန်ခံသွားဖို့မဟုတ်ဘူးကျမတို့မှာရှိတဲ့စုခြေစုတွေကျမတို့ရဲ့တက်ကြွတဲ့အရာတွေကျမတို့ရဲ့ငယ်ရွယ်နှုတ်ပြုံးမှုတွေကျမတို့ရဲ့အသက်ရှင်ခြင်းတွေကဘုရားသခင်ရဲ့ဘုန်းတော်အတွက်လည်းဖြစ်တယ်ဗောနော်ဒါကြောင့်မလို့ဒီအရာတွေအားလုံးကိုဘာအတွက်လဲကျမတို့ဘုရားခင်ဘုန်းတော်အတွက်အစေခံခြင်းအပြည့်ပါဝင်မှုဖြစ်တယ်ဒါကြောင့်မလို့ကျမကဒီပညာရက်တွေကိုလေ့လာတဲ့အခါမှာလည်းကျမအခက်အခဲတွေအများကြီးရှိခဲ့တယ်မတတ်နိုင်တဲ့အရာတွေအများကြီးရှိခဲ့တယ်အဲ့ဒီကိုကျမဝန်တာထားတယ်အဲကျမကအခုပညာဒါနသင်တန်းလေးလည်းဖွင့်တယ်ပညာဒါနဖွင့်တဲ့အခါမှာပထမဖွင့်တော့ဆိုရင်လုံးဝပတ်စံမယူဘူးတချို့တွေကပြောလဲဆိုရင်ဇမရေးနဲ့ပတ်စံမယူတဲ့အခါမှာပေါ့နော်တချို့တွေကပညာကိုတန်ဖိုးမထားဘူးတဲ့အဲ့လိုပြောတယ်မဟုတ်ဘူးလို့ကျမကငွေကြေးတက်မှတ်လိုက်ရင်အဲ့ဒီလောက်ကလေးတော့မတက်နိုင်တဲ့လူတွေကပေါ့နော်ငါမတက်နိုင်ပါဘူးဆိုပြီးစိတ်လျှော့သွားမှဆိုးလို့လို့ကျမပြောတယ်ပေါ့နော်ဒါမဲ့ပထမပိုင်းတော့ဟုတ်တယ်အဲ့လိုမျိုးဖြစ်တဲ့အခါမှာဟိုဖြောက်တောက်လာကြတယ်ပေါ့နော်နောက်ပိုင်းကျတော့ကျမကဒီအလှူငွေမျိုးစေ့လေးတခုတတ်မှတ်လိုက်တယ်ပေါ့အနည်းငယ်တော့အလှူငွေမျိုးစေ့လေးတတ်မှတ်လိုက်တယ်ဆိုတော့တတ်မှတ်လိုက်တဲ့အခါမှာတကယ်တန်ဖိုးထားတဲ့လူတွေကလာပြီးတင်ကြတာဖြစ်တယ်ပေါ့နော်ဒါပေမဲ့ကိုယ်မှရှိတဲ့စုကျေးစုတွေကဖခင်ကကျွန်တော်တို့ကိုအခမဲ့ပေးထားတာဖြစ်တယ်ကျွန်တော်တို့ကလည်းဖခင ရဲ့နိုင်ငံတော်အတွက်ဖခင ရဲ့ဘုန်းတော်အတွက်လိုအပ်နေတဲ့သူတွေအတွက်ချို့တဲ့နေတဲ့သူတွေအတွက်အငယ်ဆုံးသောသူတွေအတွက်ကျွန်တော်တို့ကပြန်လဲပါဝင်မှုမှာအစေခံခြင်းအဖြစ်ဖခင ရဲ့ဘုန်းတော်ကိုထင်ရှားကြပါစေလို့ကျွန်မပြောချင်ပါတယ်ကျွန်မကပေါ့နော်ဒီဟိုprison worship ပိုင်းမှာလည်းပေါ့နော် worship leader တယောက်နေနဲ့ပါဝင်တဲ့အခါမှာကျွန်မစိတ်ထဲမှာဒီ worship တခြင်းလေးတွေရေးချင်တယ်ပေါ့နော်ကျွန်မကဖခင်ကိုပြောတယ်ဖခင်လို့သမီးကိုပိုင်တန်စင်တခြင်းမရှိသေးဘူးပေါ့နော်ကိုပိုင်တန်စင်တခြင်းလေးလည်းဖခင်ပေးပါဦးလို့ကျွန်မပြောတဲ့အခါမှာလည်းဖခင်ကကျွန်မရဲ့မွေးနေ့မှာပေါ့နော်ကိုပိုင်တန်စင်တခြင်းတစ်ပုဒ်ကိုပေးခဲ့တယ်ပေးခဲ့တဲ့အခါမှာကျွန်မကရဲ့စိတ်ရဲ့ဓာတ်ခံကဘာလဲဆိုအရန်အငဲ့တက်တယ်ကြီးတော့တာဘာမှမဟုတ်တော့ပေါ့နော်အရန်အငဲ့တက်တယ်ပြီးလို့ရှိရင်ကိုယုံကြည်မှုအရန်အားနေတဲ့ဓာတ်ခံကလာတဲ့အခါမှာအခုအမှုတော်ဆောင်ခေါင်းဆောင်တယောက်ဖြစ်လာတဲ့အချိန်ထိတိုင်အောင်အဲ့ဒီစိတ်ကလေးညာတစ်ခါလေးရှိသေးတယ်ပေါ့နော်ငါလုတ်တဲ့ဟာကိုသူများလက်ခံပါမလားငါရေးတဲ့တခြင်းသူများကကြိုက်ပါမလားဆိုတဲ့စိတ်ကလေးပေါ့နော်ရှိတယ်ရှိတဲ့အခါမှာကျွန်မကအခွေလုံးမယ်လို့ကြီးပြတဲ့အခါမှာပေါ့နော်โอ้เสียสัมปี้อะตันเนี่ยไล่တယ်ဆိုပြီးเสียสัมปี้ကိုစိုးကိုကျွန်မတော့ပေးတယ်တော့ပေးတဲ့အခါမှာတခြင်းစာသားရေးပေးလိုက်တယ်ကျွန်မဒီဒီမိုဆိုရတဲ့အရာလေးတော့ပေးလိုက်တယ်တေးရဲ့နေရာမှာလုံးဝမရေးတာဘာလို့လဲဆိုတော့ကျွန်မကြောက်တာပေါ့เนาะဟိုငါ့ကိုအထင်သေးမလားမလားပေါ့เนาะမဆိုချင်ဘူးလို့ပြောမလားဆိုတော့ကြောက်တဲ့စိတ်နေပေါ့เนาะကျွန်မသူ့ကိုတော့ပေးလိုက်တယ်အဲတကယ်တမ်းသူ recording လုပ်တဲ့နေမှာเสียสัมปี้ရောက်လာတယ် recording မှာเสียสัมปี้ကရောက်တာနေပြီလေဆီမားကလေဒီတခြင်းဘသူရေးတာလဲအရန်ကောင်းတယ်တဲ့ပြောတဲ့အခါမှာကျွန်မကစက်ကလေးပို့ပြီးတော့ကျွန်မရေးတာပါဆရာလို့ဟုတ်လားတဲ့ flow ကအရန်ကောင်းတယ်ဆိုတော့ကျွန်မကျေးဇူးတော့အရန်ချီးမွမ်းကျမတော်လို့တက်လို့မဟုတ်ဘူးဖခင်ခင်ပေးတဲ့အရာဖြစ်တယ်ဒါကြောင့်မလို့ကျေးဇူးတော်ချီးမွမ်းတယ်နောက်ပြီးတော့ကျမကအဲ့တချင်းတပုတ်လေးနဲ့ချီးမွမ်းတာကိုတော့တပုတ်ကလည်းတခါလာလဲဒီတချင်းတခါလာလဲဒီချင်းဖြစ်တော့ကိုတော့ထပ်ပေးပါအောင်ပေါ့နော်ပြောတဲ့အခါမှာလည်းဖခင်ခင်က worship တချင်းတွေထပ်ပေးတယ်ပေါ့နော်ကျမတချင်းလေးတပုတ်ကိုလည်းအခုအဘအဖဆိုရယ် Abba Father ပေါ့နော်ဆိုတော့အင်္ဂလိပ်နဲ့မြန်မာလိုတွဲပြီးရေးထားတယ်ဒီအရာလေးကိုလည်းအစိုးရအဆိုင်စီရပေါ့နော်ဒီဆိုဖို့ရယ်အဲသူယူလာသူတပုတ်ရေးခိုင်းထားတယ်ပေါ့နော်ရေးခိုင်းတာကျမအဲ့အချင်းလေးပေးထားပါတယ်လို့အရာအတိုင်းကကျေးဇူးတော်အတွက်ဖြစ်တယ်ပေါ့နော်အဲ့တော့ကျမစုကျေးဇူးများတယ်ဆိုတဲ့အရာကကျမကဒီလိုလိုဖြစ်ချင်နေဆိုပြီးတော့မှကျမအပတ်တကုတ်စူးစမ်းပြီးအားထုတ်ခဲ့တာမဟုတ်ဘူးဖခင်သခင်ကိုကျမနှလုံးသားနဲ့ပဲညှိထားပြီးပြောလိုက်တာကိုတော့သူတို့ကိုကူညီချင်လိုက်တာတမိသားတိုင်းကူညီပေးလို့ရတယ်ကိုတော့ဒီလိုလေးဖြစ်ချင်လိုက်တာလို့ကျမကလေးတယောက်လိုပေါ့နော်ရိုးရှင်းတဲ့နှလုံးသားနဲ့ပဲဘုရားခင်ကိုပြောတဲ့အခါမှာဘုရားခင်ကကျမရဲ့စုကျေးဇူးတွေပွားများစေတာဖြစ်တယ်။နောက်တစ်ခုကျမဒီမှာရှိတယ်ပေါ့နော်ဒီအခွေကိုကြည့်နေတဲ့သူတွေကိုကျမခွန်အားပေးချင်တာကကျမမှာရှိတဲ့စုကျေးဇူးတွေကျမတို့မှာဘုရားကပေးထားတဲ့စုကျေးဇူးတွေကျမတို့ဝါကျွားဖို့မဟုတ်ဘူး။မာမာနတက်ပြီးသူတစ်ပါးကိုအနိုင်ယူဖို့မဟုတ်ဘူး။ဒီຢာတွေအပြင်ဘုရားခင်ဘုန်းတော်ထင်ရှားစေဖို့ဖြစ်တယ်။အဲ့တော့ကို့မှာရှိတဲ့စုကျေးဇူးတိတိလေးကိုဘုရားခင်နိုင်ငံတော်အတွက်လိုအပ်နေတဲ့ညမှာအစေခံလိုက်တဲ့အခါမှာဘုရားခင်ကစုကျေးဇူးတွေထပ်ပြီးပွားများစေတယ်ဆိုတာတသက်ဖြစ်တယ်။ဟာလေလုယာဒါကြောင့်မသိမှာပါစုစည်းစုရှိလေတခုတည်းရှိလားအားငယ်စရာမလိုဘူးအဲ့ဒီစုကျေးစုကိုဘုရားခင်အတွက်အကောင်းဆုံးအစေခံလိုက်ပါဘုရားခင်မြင်တယ်လူတွေကမမြင်ပါစေလူတွေကအသိမပြုပါစေဘုရားသခင်ကတင့်ကိုချီးမြှောက်လိုက်တယ်ဘုရားဖြစ်တယ်ဒါကြောင့်မလို့ဒီကျွန်တော်တို့တစ်ခါလေကျွန်မကိုယ်တိုင်လည်းစိတ်တက်ကြတဲ့အခါရှိတဲ့ခါမှာစိတ်တက်ကြလွယ်တယ်
มันเนี่ยเนี่ยที่บ่เนาะบ่ายังบ่ห้องสิทธิ์จักเนี่ยမျိုးလည်းရှိတယ်ဒါပေမဲ့ကျွန်မဖះနဲ့ပဲပြန်ပြီးခွန်အားယူတာဖြစ်တယ်လူတွေဘုံမှာမရက်ဒီပါနဲ့အခြေအနေဘုံမှာမရက်ဒီပါနဲ့ကျွန်မတို့ရဲ့စိတ်ခံစားချက်ဘုံမှာမရက်ဒီပါနဲ့ဖះဘုံမှာမရက်ဒီပါဖះကတက်ဆွမ်းနိုင်တယ်ဖះကတတ်နိုင်တယ်လူတွေကနားမလဲနေပါစေဖះကနားလဲတယ်လူတွေကကျွန်မတို့ကိုလက်မခံနေပါစေဖះကလက်ခံတယ်ဖြစ်တယ်ဒါနောက်ဆုံးတစ်ခုပေါ့เนาะကျွန်မခွန်အားပေးခြင်းနဲ့အဲ့ဒါကဘာလဲဆိုရင်ကျွန်မအဲနေရာတစ်ခုမှာပေါ့เนาะအထင်လွဲခြင်းခံရပြီးပြဿနာတစ်ခုတက်တယ်။အားလုံးကကျမတို့ကျမတို့အထင်လွဲပြီးတော့ဗောနော်ဝိုင်းပြီးတော့မှလက်ညှိုးထိုးနေကြတဲ့အချိန်မှာကျမဘက်မှာရက်တိမယ်လူတယောက်မှမရှိတော့ဘူး။ကျမရဲ့ခေါင်းဆောင်ကလည်းမပြောလဲဆိုလို့ရှာဘသူမှားတယ်မှန်တယ်မသိဘူးတဲ့ဒါပေမဲ့ဗောနော်ဟာ तू ကငါတို့နဲ့အလုပ်လုပ်လာတာနှစ်ပေါင်းများစွာကြာပြီသူတို့ဘက်ပဲသူတို့ကကျေးဇူးရှိတယ်ဗောနော်သူတို့ဘက်မှာရက်မယ်လို့ပြောတော့မှကျမအရင်ခြေကွက်ခံစားရတယ်။မှားလားမှန်လားဆိုတဲ့အခြေအနေတွေတော့မမေးဘဲနဲ့ဗောနော်အဲ့လိုမျိုးဟိုလက်လူရှုတဲ့အခါမှာကျမအရင်ခံစားရတယ်။အဲ့ဒီအခါမှာတဖက်လူတွေကဘာဖြစ်နေလဲဆိုတော့ငါဘက်မှာငါတို့ခေါင်းဆောင်လိုက်တယ်ငါဘက်မှာငါတို့ခေါင်းဆောင်ငါတို့ဘက်ရက်တီတယ်ဟေးဆိုပြီးတော့ဗောနော်အရန်ကိုပျော်နေကြတဲ့ခါမှာကျွန်မအရန်တို့ကိုကြည့်ပြီးတော့ဗောနော်ဟိုဘာဖြစ်တယ်ခါမှာကိုရောလို့တမီးတို့ကိုလည်းမစီရင်ပါဘူးဗောနော်ဒါပေမဲ့ကိုရောတမီးဘက်မှာရက်တီပေးပါဘသူမှမရက်တီနေပါစေကျွန်မရဲ့မိသားစုကျွန်မရဲ့မိဘတွေမှာအဆဗောနော်နောက်ဆုံးမှာကျွန်မရဲ့ခင်မွန်းတဲ့အဆကျွန်မဘက်မှာမလိုက်ရင်နေပါစေကိုရောကတော့တမီးဘက်မှာရက်တီပေးပါတမီးကိုရောကတော့လက်မလွတ်ပြစေနဲ့ကျန်တဲ့အရာတွေဆုံးရှုံးလက်လွတ်နေပါစေကိုရောကတော့တမီးဘယ်တော့မှလက်မလွတ်ဘူးဆိုကျွန်မကိုရောကိုပဲဖတ်တွေ့တာအရင်ဖတ်တွေ့တာခဲ့တယ်ဖရာသခင်ကကျွန်မဘက်မှာသူရှိတယ်ဆိုပဲတက်တီကိုပြခဲ့တာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့မိတ်ဆွေရဲ့အသက်တာမှာမိဘညီကိုမောင်နှမတွေဆွေမျိုးသားချင်းတွေနောက်ဆုံးမှာကိုယ့်ရဲ့မိသားစုကိုယ့်သားသမီးကိုယ့်ခင်မုန်းတဲ့ဇနီးတွေကတော့မှကိုယ့်ဘက်မှာမရက်တည်နေပါစေအကျောဆုံးအရာကတစ်ခုပဲရှိတယ်ဖယားကိုယ်တိုင်ကျမဘက်မှာမရက်တည်ရင်တော့အားလုံးဆုံးရှုံးပြီဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့မိတ်ဆွေညီကိုမောင်နှမတွေကိုကျမခွန်အားပေးခြင်းနဲ့ဖယားကိုယ်သားဖက်တွေ့တာပါဖះကသာတင်းမဲ့မှာရှိရင်အဘယ်အရာကိုမှကြောက်စရာမရှိဘူးဖះတပါးကြီးကိုသာလင်လိုအပ်တယ်ဘယ်အရာတွေဆုံးရှုံးပါစေဘလို့ပြိုကွဲမှုတွေဖြစ်ပါစေဘလို့ကြဆင်းမှုတွေဖြစ်ပါစေဘသူကပဲကျမတို့ကိုလစ်လူရှုပါစေဘသူကပဲညှင်းပယ်ပါစေကျမတို့ဖះနဲ့ဆက်လက်ရက်တည်ပြီးဖះကိုပဲမလွတ်တမ်းဖက်တွေ့တာပါထိုအရာကထာဝရအောင်မြင်ခြင်းဖြစ်ပါတယ်ထာဝရကောင်းကြီးမင်္ဂလာဖြစ်တယ်ထာဝရချီးမြှောက်ခြင်းခံရဖြစ်ပါတယ်လို့ဖះသခင်ကစိတ်နှိမ်ချတော်သူကိုချီးမြှောက်တဲ့ဖះဖြစ်ပါတယ်အရောက်စီတော်ဖះရှင်ကောင်းကြီးပေးပါစေ